驾到交通局电话站，乘驾到交通路两米。你要的大摩托我跟买的车不到底买的那么买的都还能那么好的关系的车我到底能上我要在那个我看到的你呢不能让我的梦呢的梦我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 bảo được thì mà chết rồi ngã lên mà ra là nhiều đi cái mô thì này lên nhà đây bộ mà lâu rồi vũ sụp được công mà được sụp sạch ra nhà ngoài nhà thì cái mô thì lái này anh chị xa quê ra này lái này thì cháu à thì đi đâu thì cam chịu nó khai ra nó cho cháu à ngã để uchan nó ra mà ông mình là về chết làm nhà mẹ nó được khu cái nhà đó thì ta u mẹ ngã để của này à mà ta u gì rồi đó mà bây giờ em đi làm mồ đấy ဥချရာပြီးငါဥရီရတယ်ဒီလိုင်းနဲ့ရောက်တက်စီသွားတော့လာကျွန်တော်တော့အဲ့ဒီမျိုးဖြစ်တယ်အကြောင်းမူဒီအဓိကစားစားတဲ့ငါပြန်မပုံနာပစုံ music တွေနေရအောင်ဒီမဖြစ်စမှာတော့အပေါင်းချစ်ကိုထိခိုက်လို့မရဘူးဘာမှပါချစ်ပေါင်းချစ်ကိုတက်စီလို့မရအထရမြစ်ဟာမြန်မာနိုင်ငံတောင်ပိုင်းမှာရှိတဲ့ထိုင်းမြန်မာနိုင်ငံနယ်စပ်မတစ်စင်ကရင်ပြည်နယ်အတွင်းတို့ဒင်းငယ်ငယ်နဲ့စီးစင်းကဇမီးမြစ်ဟုထင်ရှားလာခဲ့ပါတယ်အဲ့ဒီကနေတစ်စင်စီးစင်းလာတဲ့ဇမီးမြစ်ကြီးမွန်ပြည်နယ်အတွင်းတို့စီးဝင်တဲ့အခါအထရမြစ်ဟုထင်ရှားလာခဲ့ပြီးချိုကနေတစ်စင်ဂျမ်းမြစ်မှာဆောင်ကတိုင်လုံမြစ်ထဲတို့စီးဝင်ပြီးမွန်ပြည်နယ်မြို့တော်အနီးရှိမုတ်သမပင်လယ်ခွေထဲတို့စီးဝင်တော်ခဲ့ပါတယ်။အထရံမြစ်ပေါ်မှာမိသင်းနေထိုင်ကြတဲ့မွန်ကရင်ပမာတွေရဲ့အသက်သခင်ယေရှုရှင်တွေပါ။မြစ်ကိုအမေပြုတ်ပြီးလောက်ကင်စားတောင်းနေတဲ့တန်ဃာတွေတွေငါးဘန်းလောက်တာတွေလယ်သမားတွေရဲ့အသက်မွေးဝန်းကြောင်းလဲဆိုနိုင်တယ်လို့နေကြီးနေငယ်တွေကိုအတုံးပြုတ်ပြီးတော့ခရီးသွားလာသူတွေ၊ကုန်ပစ္စည်းတွေ၊တင်ပို့နေသူတွေရဲ့အသက်သွေးကြောတခုလဲဆိုနိုင်ပါတယ်။ဒီမြကန်းပေါ်မှာသူတို့ရဲ့ဘိုးဘေးပေါင်ဆက်နှိပေါင်ရာကျော်ကလေးကအစဉ်အဆက်ကြီးပြင်းလာကြပါတယ်။တန်ဃာလုပ်ငန်းဟာသူတို့ရဲ့ဘိုးဘွားလက်ထက်ကလေးကပေးလာခဲ့တဲ့အမွေလဲဆိုနိုင်ပါတယ်။ဟိုတိတက်ပြီးတော့6တန်းရောက်ပြီတာနဲ့လုစားကန်စားနိုင်ပြီဆိုတော့မိဘတစ်ဖက်တလန်းကူညီဆိုတော့ဒီမှာ6နဲ့မှာပဲရှင်းလာတော့နားတယ်လည်းလီနစ်စီပြီဆိုတော့ကိုစားလုံးနဲ့စင်နဲ့ဆိုလို့ရှိရင်နှစ်30ကျော်စုပြီမိလည်းရပြီဆက်နဲ့လှုပ်တော့တော့ကလာကြီးငွေကဟောင်းဒီမပတော့ငေါ်တော့မတ်ကတာတော့နုံနုံအာရော်ဖီကျဲတော့လည်းနုံနုံတော့ဖီကျဲပေးစမ်းကြလို့နုံနုံတော့ပမ်ကမန်လည်းနုံနုံအဲ့ကျွန်တော်ကဒီသွားပန်းနေညတော့တဲ့ခွင်ညတော့ဟလာကဒီညတော့ကလန်ကလုံးကြည့်မောင်းတော့ကဘီကတော့နော်ဒီလက်တိုက်ဟောင်းနော်ဒီကရုပ်ပေးပါကပိုက်နော်ဟနာဟလာမူကကျွန်တော်မှကြတော့အသက်ရွံ့ပြီးလောက်ကန်စားစားကြတာဘာလို့တော့ तू ကတိတ်သားကြီးပြင်းမှန်းတော့ဘူးကြားလဲချောင်းလဲအစာလဲချောင်းတဲ့ခါကြတော့ဒီလုပ်ငန်းကိုပဲဒီမှာတတ်တာတတ်ပြီးရဲ့ကိုစားဝန်ကြီးရဲ့ရဲရှင်းပြတာဒါကြောင့်မို့တချို့သူတွေဆိုရင်အသက်80ကျော်တယ်လေဒီမှာတော်တော်လေးလောက်ကြာတယ်။အဲသူကြီးငွေလိုင်းတော့ပါဆိုတော့ဒီမှာအသက်80တိချောင်းနဲ့ဆင်းနေတယ်။လွန်ခဲ့တဲ့နေ့နဲ့ကလေးကဒီအထရမြစ်ကြောင်းကိုအလူရဲခင်ရတာပါ။ရောမျိုးနဲ့ကောက်တုံကောက်ပနော့ကျေးရွာနေမှာထိုင်းနိုင်ငံက Sam Cement Group SCG နဲ့ Pacific Lin Industry Limited တို့ကနေပြီးယင်းဒီမြောက်နှံမှုဖြစ်ကုမ္ပဏီနာမည်အသစ်နဲ့2013ခုနှစ်မှာတော့ပြားတောင်ဒေသတွင်ရေအေကပေါင်း1500ဧကကျော်ကို
ဝယ်ပြီးတော့တနေ့တန်ကြိမ်9000ထောင်မဲ့ပီလက်မြေစက်ရုံကိုတိစောက်လာခဲ့ပါတယ်ပီလက်မြေစက်ရုံတိစောက်တဲ့ကုမ္ပဏီကတော့မော်လမြိုင်ပီလက်မြေကုမ္ပဏီလီမိတက်ဖြစ်ပြီး MCL လို့လူတွေကသိညာလာခဲ့ပါတယ်အဲ့ဒီမော်လမြိုင်ပီလက်မြေစက်ရုံဟာကြောက်မီကျွေးကြောင်20တန်အား40မီကာဝတ်6တက်အတွက်ကြောက်မီကျွေးတွေအများကြီးလိုအပ်ပါတယ် အဲ့ဒီကုမ္ပဏီဟာ2019ခုနှစ်မှာတော့ဒေတာကန်ပြည်သူလူထုတွေကက်ကွက်နေတဲ့ကြားမှာပဲကြောက်မီကျွေးကိုအသုံးပြုတဲ့ဓာတ်အားပေးစက်ရုံကိုတည်ဆောက်လာခဲ့ပါတယ်။ရေးအရင်ကြီးကာကွယ်ရေးပြည်မြေစက်ရုံနောက်ပြည်မြေစက်ရုံနဲ့ဆက်လက်တဲ့သဘောပေါက်ကြောင့်ဒီကြောက်မီစက်ရုံဒီစက်ရုံမျိုးလုံးကမတန်မှဒီလူတွေလူထုအပေါ်ပေါ်စုချိုးတက်ရောက်စေနိုင်တဲ့လုပ်ငန်းမျိုးတွေပါပဲ။ ချူလင်းကြောင့်ရေးဆိုတာဒီကျွန်တော်လူမှုကျောင်းမှာရေးတဲ့တိုက်ရိုက်ဆက်ဆက်တွေချိန်ရောက်တဲ့ကိစ္စတွေပါပဲဆိုတော့အခုဒီခုလက်ရှိတဲ့စက်ရုံတွေကိုလူမှုဘက်ကလူမှုနဲ့ဒီဟိုတိုင်ပင်ဆွေးနွေးမှုလူမှုနဲ့အကြီးအလယ်ညှိနှိုင်းမှုရှိနေတဲ့ဓာတ်တွေလောက်ကြတယ်အဲ့ဒီစိုးကျိုးပြည်သူခံရတယ်စိုးကျိုးဒီလည်းပဲအခုမြင်ရတဲ့စိုးကျိုးတွေနောက်ရေးရှည်သွားမယ်စိုးကျိုးဒီပုံများ ကံဒီသူတို့မှာအထရမြစ်ကိုအမိပြုတ်သလိုအထရမြစ်ကန်နဘေးရှိထောင်ကျောက်တောင်တွေကလည်းတစ်ပင်ဝါပင်တစ်မြစ်တစ်ဖုအတိအရွတ်ပါရာစေးပင်တို့ကလည်းသူ့အခြံရခရာဒီအလိုက်သုံးစွမ်းနေကြပြီးအဆိုပါထောင်ကျောက်တောင်များကြီးဘိုးဘေးပင်တစ်သက်ကတည်းကတည်ရှိလာခဲ့သောရင်ကျဲမှုအမွေအနှစ်များစုစည်းထားရာသမိုင်းပြတိုက်တဲ့ဘွယ်တည်ရှိနေပြီးတောင်ကျောင်းများသောရှောက်တွင်လည်းလိုင်လူများ သမိုင်းဝင်ရှေ့ဟောင်းစေတီပထိုးများနဲ့ကိုကွယ်ယုံကြည်မှုအချွတ်အမြတ်နေရာဌာနတွေနဲ့ညဆောင်တည်ရှိနေပါတယ်။ထုံးကြောင်တောင်တွေဒီတဘာဝအရင်းမြစ်တွေလို့သူတို့တို့ညာ။ဒါပေမဲ့တဘာဝအရင်းမြစ်ဆိုတာတိကျဖြစ်နေတဲ့ကိစ္စမဟုတ်ပါဘူး။တဘာဝအရင်းမြစ်ဆိုတာသူ့ဒေသကံပြည်သူဘဝနဲ့တသားတည်းရှိတဲ့ကိစ္စတွေ။အဲ့တော့ပြည်သူဘဝနဲ့တသားတည်းရှိတဲ့ပြည်မြေတော်တောင်တဘာဝပတ်
ပါကြောင့်လေဆိုတော့ဘာဝပုံဝင်ခြင်းနဲ့ပြည်သူ့ဘဝဆက်ဆက်နေလို့ပါယဉ်ကျေးမှုနေရာဌာနတွေပျက်စီးမယ်နောက်မျိုးဆက်တစ်ခုပြနိုင်တယ်တဘာဝအလှပါနေရာတွေပျက်စီးမယ်နောက်တစ်ခုကဒီကနကဒီယဉ်ကျေးမှုနဲ့ကိုယ်ကယုံကြည်မှုတွေနဲ့ဆက်ဆက်တဲ့နေရာတွေပျက်စီးမယ်ဆိုရင်ဒါဟိုမြို့တည်းမမြင်တာပဲရေရှည်မှာတော့အောက်ခြေပြည်သူတွေနဲ့နာစီတဲ့ယဉ်ကျေးမှုဆိုင်ရာအထူးအရေးနာမ
အဲ့ဒီ MC ရဲ့ကြောက်မိတွေတအားပေးစက်ရုံနဲ့ဘီလက်မြေစက်ရုံတွေကြောင့်လောလောဆယ်အထိဒုက္ခခံစားနေရတာကအထံမြစ်တစ်ချောင်းမှာရှိတဲ့ငေါဖန်းရေလောက်သားများနဲ့အထံမြစ်ကိုမီပြုတ်နေတဲ့ဒေသခံတွေပဲဖြစ်ပါတယ်ပါလို့လဲဆိုတော့ NCI company ကအဲ့ဒီကြိုက်မီရောပြားတော်ဒေတာမှာဘီလက်မြေဆက်ရောင်ဒီဆက်ကလေးကိုကတင်းမောကြီးတွေဒီအထံမြစ်ကိုအသုံးပြုပြီးတော့စောလောရေပစ္စည်းများဖြစ်တဲ့တဲတွေကြောက်တွေနှိစင်ရက်ဆက်တင်ဖို့လာခဲ့ကြပါတယ်ဘာလာဒါဒါကဒါကတင်းမောလာမယ်ဒီလားဦးကြီးကစနေပြီးပွားအဲတင်းမောလာမယ်အဲဒီပါဒါတင်းမောဟိုနေမယ်ဒါသူဒီကရက်တလာပြီဒါတိတ်မချောတော့ဘူးဒါတော့လည်းပဲသူသွားနေပြီဒီကျွန်တော်လှေသမန်းကကြတော့မင်းတို့ကြောက်ရုပ်မခင်ဘူးဒီတိတ်ချောင်းကြပါမိဒါကျွန်တော်ဒီလိုကြီးဖြစ်ဖြစ်ဒီနေ့ပတ်ရောက်ဘယ်ကနေဘယ်ကပတ်ရောက်လဲဆိုတော့တော့တော့မလွတ်ပါဘူးရောပရဝံကတိတ်ကဆိုင်ဆိုင်ကြီးဖမ်းတယ်လားဖလာဟိတာကတ်ကုန်းကလေးဘယ်ဟိုစားကဖုန်းကြီးပစ္စကဖုန်းကြီးလို့တိတ်ဖမ်းတယ်မကောတဲ့ကတော့ကမတိဘယ်ကနေဘာသာဆိုင်ပါလဲတော့ขนาดจะโลยแล้วก็ง่ายเลยเนี่ยค่ะแบบเด็กที่อ่านก็ป่วยเพราะมันเหงาก็เพราะแต่ว่าแบบครูเพิ่งก็แบบเจริญตามเจ็กมันก็ดูแลมาน้องที
的发的了东西是发的了才是有那当然你说的那种东西叫你的地摩机的甘油站多的两笔多元的超上阿伟的地摩机甘油站多的地摩机的不对我们来慢慢对ပေါ်အပ်တဲ့စင်သွားနေတဲ့တင်မောကြီးတွေကတော့ဒီအချွန်မြစ်ကိုကြီးစိုးလိုက်ပါပြီ။အဲ့ဒီမြစ်ပေါ်မှာမိဖြုတ်ပြီးဘဝချက်ရောကနေကြတဲ့အသေးစားတန်ကတဲ့ရေလောက်တန်ပြန်ဘဝကိုလည်းပစစီကြည်လာပြစီလာပါပြီ။စေယုံစားတီဆောက်တာနဲ့တင်မောဝင်တာနဲ့အဲ့မှာပြဿနာဆက်တိုက်။ဒါကြောင့်လဲဆိုတော့ကျွန်တော်အဲ့တည်းမြို့တော့အကွေးကောက်တာများတဲ့နေရာနေရာပြတဲ့ခါကျတော့တင်မောကတက်လာတဲ့ခါကျတော့ကွေးတွေနဲ့ပဲတက်နေရတင်မောအရာနဲ့တင်မောအကျယ်နဲ့တင်မောအနေထားပဲအထွာမြို့ချောင်းမှာသွားလာဖွင့်ပြလို့ရတာကမ္ဘာကြီးတောင်းမှာသွားလာတဲ့တင်မောအထွာမြို့တဲ့ပြီးဝင်တော့ကျွန်တော်တို့ဘာလို့လောက်စားလဲသူတို့ဘက်မှာပဲရောက်90ကျော်လောက်ရှိတယ်ကျွန်တော်တို့ဘက်မှာကရောက်40လောက်ရှိတယ်နောက်တစ်ခါဟိုမှာကတကယ်ပဲမှာဆိုလို့ရှိရင်ရောက်300လောက်ပြီပေါ့အဲငန်းဒီပဲဆိုလို့ရှိရင်အဲမလလီ50လောက်ဟုတ်ဒီဒီတခြားလုံးမှာဆိုအဲ့ဒီငန်းဒီဟိုဦးနေမင်းရအတိတ်တို့ဘာလို့အထီးကဘောအထီးကတာအားလုံးပေါင်းဆိုလို့ရှိရင်တော့မရှိဆိုရင်တော့100,000လောက်ရှိဒီလောက်တတ်တယ်ဒီတင်မောသွားလာတဲ့နောက်ပိုင်းမှာငားကလည်းမရတဲ့ပုံမှာလူတွေလည်းခုနကပြောဆိုလောက်စားကန်တဲ့အစ်မပြေကြဘူးအစ်မပြေရတဲ့ခါကျတော့ကျိုးဆိုလည်းရတော့ထွက်လို့စားနေကြတာအဲ့ဒီပဲကျိုးဆိုလို့ရှိရင်လည်းဒီတောင်ပေါ်တဲ့လူတွေတပါကြတယ်အဲ့လိုမျိုးတွေကဲဘုကလဲမရလဲမတော့ကျဲကတော့ပြုံးကတော့ကမ်းမပြတဲ့ဟာပတ်နေတဲ့ကလာနဲ့ကြိုက်ချတော့တဲ့အဲ့ဘာဝင်ကလဲမရလို့ဘာလို့လဲချိန်လို့လားချိန်ကဘာကောပေါ်ကောနပြားကိလို့အိုင်လို့နေပြီတော့အိုင်လို့အိုင်လို့ရောနိုင်ကျွန်တော်တွေဟမုတ်တွေတငံလုပ်ငန်းတွေဟောင်းကတော့ပြီးပြီလို့မလို့ပြုံးကြည့်ခွဲတာကျင်းတော့ပြောင်းကလေးဝင်ဟမ်ကလေးဟမုံမကလုံးစမော်ရအရင်စဲမိကအရင်ကကလပ်ချတဲ့ငယ်မင်းတို့ဟုတ်တကားရေမင်းတို့နောက်တကားဟောရေအကလကလုံးစကလုံးနေစကားမင်းတို့ကလုံးကလေးမော်ရောစားကမ်းပလန်စားကမ်းစပါးစားကတားခါနင်းနောက်လေကလုံးနေစင်ချုပ်စင်ချုပ်ပြောင်းကလေးကလုံးပဲမော်ရလူတွေကလည်းငွေကားရေဘတ်ဟန်ရောက်မလဲအကေကောတော့စစ်နေရောလက်မောင်ပြာကလိုင်းကမော်မနေအကောအင်းလည်းမောမောလည်းပါကွာတယ်လို့မြည်ပြီးသူကွာတာအခုရင်ကလာပန်းတို့ဝေးတန်းကြရီကလာယူကဟမ်ဒီဒီတမဲနဲ့တောင်းမောမောလုံးတဲ့ရင်ကလုံးရင်ကမ်းတုပ်ကူကာတော့အမှုနမ်လူတွေပန်းတဲ့တန်းကခဲချင်မောင်ပေါ်ပွန်တုပ်မှာအမှုရပ်စင်းကကတော့သာလူပွိုင်းရတဲ့တဲ့ဒါမှကူနောက်ပိုင်းဒီနှစ်နှစ်သုံးနှစ်ကဘလူမဆာဝန်နေရေးစမတီတော့ဒီမော်ရီလာပြီးဆိုရဲဘာမှဆာဆာလို့မရတော့ဘုံနိုင်ငံရသွားပုံကထိုင်ဆန်းတခြားလို့ဆိုလို့ရှိလို့ရှိရင်ဘာတက်မကိုကြိုက်မျိုးမှာစိတ်ကနေနဲ့တက်တယ်နောက်တစ်ခုကဒီပျံနေပေါ့ကျန်းနေနေပေါ့ဒီနေ့9000 6000ဒါရှိတယ်အခုကြတော့ကိုမြင်တိုင်းမကြည့်အစဆုံးဖမ်းပြမယ်ကိုအဲ့ဒါကြောင့်ပိုင်မရလို့စိတ်ကနေစားတယ်ညတော့ညတော့ကိုတောက်ကချတော့ရှိတယ်အဲကျွန်တော်ချောင်းချင်းနဲ့ဆိုတော့နည်းနည်းပြင်ပြီးပေါ့ဒါဆိုစက်တန်းနေတာကတနည်းမှ3,500ကတောင်းမရဘူးကြားပြန် MCA ကုမ္ပဏီကတာဝန်ယူငှားရမ်းထားတဲ့တင်မောကြီးတွေကြောင့်အထွေမြင့်မှာနှစ်ပေါင်းများစွာတည်ရှိခဲ့တဲ့ငါးဖက်လုပ်ငန်းတွေကလည်းပျက်စီးခဲ့ပြီးဖြစ်ပါတယ်တင်မောကြီးတွေခေါက်တော့ခေါက်ပြန်သွားလာနေတဲ့အတွက်ဇီဝမျိုးဆက်ဖြစ်တဲ့ငါးဝဆုံနဲ့ချားရင်နေတတ္တဝါတွေဟာလည်းငါးဘက်ရေလောက်တားများနေတူပျက်စီးခဲ့ပါပြီ။ငါးရင်နေတတ္တဝါတွေဟာလည်းရခိုင် MCA ကုမ္ပဏီမရောက်မီအချိန်နဲ့လက်ရှိအချိန်တွေမှာတော့အတော်ပဲကွာခြားတော်ပြီလို့ရေလောက်တားတွေကပြောပြလာခဲ့ပါတယ်။ဒီကျွန်တော်တို့ဒီအထက်မြေအကြောင်းမှာရောကံကြွားတွေရောဒေသတော်တော်များများမှာရောဒီမင်းကြီးရဲ့အကျိုးစီးပွားတွေကိုပြည်သူလူမခံစားအောင်ပြည်သူလူတွေကဒီမင်းကြီးကြောင့်သူတို့ရဲ့အတမွေးကြောင့်သူတို့ရဲ့နေမှုတိုင်းမှုသူတို့ရဲ့ဘဝရှင်သန်မှုအဲ့ဒါတွေဒီပါခံရတာ၊ဘုံပဲခံရတာ၊နေနာခံရတာ၊ဒီလိုအခြေအနေတွေရှိပါတယ်။ဆိုတော့ကျွန်တော်တို့ဒီမင်းကြီးတိုင်းမှာအစိုးရအနေနဲ့ထဲသွင်းစဉ်းစားပေးရမှာပြည်သူ့ဘဝတရားမျှတမှုက
ောက်ချီအဆင်ပြေသူတွေပေါ်မှာဘယ်လိုရိုက်ခတ်မှုရှိလဲဘယ်လိုနဲ့နာမှုတွေရှိလဲဒါတွေအတွက်ပါလေပြင်ဆင်စဉ်းစားကုစုစားပြီးဘယ်လိုလဲဆိုတာအရေးကြီးတယ်တည်တည်စဉ်းစားမယ်ကိစ္စဖြစ်ပါတယ်ไอ้ปูราไอ้นี่แต่เรายกผ้าพอไอ้นี่ดีเล็บว่าเราอ่ะใส่ตา20ตาไอ้ล่ะสิไอ้แค่นี้ปลาไอ้เมียปลากูเอามาตรงโอ้ป้องมาตะกาลาเดี๋ยวนี้ไอ้นี่ใส่เนี่ยสุดแล้วก็เนี่ยจังงาดิแล้วประคันได้อะไรเล็บปากได้ดิตลอดแม้ๆดิได้แม้เปล่าเลยแลกขันญาติแต่ก็ถ้าก็รู้อยู่สิก็ถ้าหาปายถ้าเกยถ้าชูถ้าร้องก็มีก็หมอหมูก็ร้องเอามาเกลือตัวตักมัวลนเอาเงาโคลงขมือตักมาดูละมัวเอาตาหมัวละมัวก้าเกย์ก้าบ่ายมือก้าจุกละมัวก้ากระโต้จุกละมัวก้าเฟลก้าหนุกหนุกบทจะซื้อบาตรหักเอาหมูก้าเฟลย่าละไม่ย่าละมาขี้มาขี้ไปด้วยย่าหนึ่งเนาะหามย่าเลยโยบาสุจอดีติมอตักเดียโยกให้ทุกคนเนาะบ่าวပါရစီမောကဘာကန်ကကြတော့အငုပ်ဒီပါရမရှိနေခါကြတော့သူကငါးပစွန်ဒီခူအောင်မရတော့ဘူးလေအဲ့ဒီချိန်တည်းကညော့တယ်ဒါကျော်ပိုက်တူလည်းရှိမကြမျိုးမှကျော်တရားမရှိတယ်ဟိုတုန်းကဆိုရင်ဟို900 600ရခဲ့ဘူးလို့ပြောတာလေဒီလိုဒီကျွန်တော်တို့သဘာဝပင်အနေကနေကအွယ်အတော်တန်ရစီနေနောက်တစ်ခုကဒီရိုးရဲ့အဓိကလုပ်ငန်းဖြစ်တဲ့ဒီ၅ပစွန်ပေါက်ပါရရက်ပေါ့လေ၅ပစွန်ပေါက်ပါတဲ့ဒီရိုးတွေရှိမှ၅ပစွန်ပေါက်ပါမယ်ဒီဒီရိုးမှာ၅ပစွန်ပေါက်ပါမှာဒီမြေချောင်းအင်းအိုင်တခြားသူနဲ့ဆက်ဆက်သမျှသဘာဝပုံရင်းနေမှာဒီတာငါးတည်ဇာတာပေါ်ကျော်ပါမယ်တာငါးတည်ဇာတာပေါ်ကျော်မှာလူတို့ရဲ့စာနယ်ရေးခါပူလုံမှုရှိမှာဖြစ်ပါတယ်အဲတော့ဒီရိုးတွေပျက်စီးနေတယ်ဒီရိုးတွေထိခိုက်နေတယ်ဆိုရင်ဒေတာလာကတော့ဒေတာကံပြီးနံပါတ်1သဘာဝဘီးရနေကနေအကောင်းွယ်နေလောင်လို့သူဖြစ်ပါလိမ့်မယ်နံပါတ်2အနေနဲ့တော့ဒေတာကံပြီးသူနေတော့ကျေပြန့်တဲ့လူခွေစီတစ်ခုလုံးနဲ့စာနယ်ရေးခါပူလုံမှုထိခိုက်စေတဲ့ကိစ္စမျိုးဖြစ်ပါလိမ့်မယ်ဆ ्याम တို့ခွင်အောင်မှာတွေ့သူစွန်းနူပဲလို့နဲ့ခါကြတော့ကျွန်တော်မေးတယ်သူတို့ဆ ्याम သူတို့စိတ်ဝင်တယ်မဆိုရင်စိတ်ဝင်သူတင်မိုးတွေလာမယ်ဘလူအချက်ပီးစနေနဲ့လာပြီးတော့ဘလောက်မိုင်လုံးနဲ့မောင်းမေးမလဲကြည့်တင်မိုးတွေကတော့အများကြီးတက်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ပိုက်တွေထိခိုက်နေတာဝိုင်းရောဆက်နဲ့သူတို့တင်မိုးနဲ့တိုက်ဝါပါဝိုင်းရောဘလူလုပ်ပြောတာအနည်းဆုံးမိုင်လုံးနဲ့အချက်ပီးအိုးစနေနဲ့လာမယ်တဲ့ရုပ်ပေးပါမယ်တဲ့အာတောင်ယူတောင်ယူလို့ဆရာမအာတောင်ယူတောင်မခံဖုန်းနံပါတ်တွေပြီးပါဒါနဲ့ဒေဟိဆိုတော့2014မှာဖြစ်တဲ့ခါကျတော့ကျွန်တော်တိုက်တယ်ဒီမှာလည်းဘာမှမလုပ်ဘူးတခါ2015မှာတခါအဒီနားမှာပဲဒီနားမှာခါကျတော့လေမောင်းတဲ့နေရာဒီမျိုးနဲ့ခင်ကျော်ဥစ္စာကျွန်တော်တိုက်နေအောင်တိုင်တဲ့ခါကျတော့ကျွန်တော်ချက်ချင်း MCN ရုံးသွားတာသွားပြီးကျွန်တော်ပြောတယ်ဆရာကဒီလူပဲတင်မောမှောက်သွားတယ်ဥပလည်းလှိမှောက်သွားတယ်တင်မောလှိုင်းနိုင်ကြတော့အစင်းတင်မောလားအစင်းတင်မောပါလို့အစင်းတင်မောဖြစ်နေတဲ့ကြောင့်သူတို့လည်းမဆိုင်ဘူးလေဆိုတော့ကျွန်တော်ဒါလိုက်ဒီနယ်စိတ်ကမ်းရာစီရုံးသွားတာဒီနယ်စိတ်ကမ်းရာစီရုံးကလည်းအဲ့ဒီဂျန္နာပန်းတော်တင်မောခေါ်ပြီးတယ်တင်မောဆင်းလင်းလာပြီးတယ်လာနေကြတော့သူကပြောတယ် "तू အစင်းခင်ကျော်ကဒီကတက်ဒီနားလောက်မှာပဲ"ထင်းနေကြတော့ကဲခင်များလေးကိုကျွန်တော်တွေ့တယ်ခင်များလေးလားကျွန်တော်တွေ့တယ်ဒါပေမဲ့ခင်များကနဲ့ကျွန်တော်နဲ့တိုက်လည်းမတိုက်ရောမပြောဘူးထိလည်းမထိရောဘူးအေးကျွန်တော်လှိုင်းနေတာမဟုတ်ဘူးလေဒါခင်များလှိုင်းနေတဲ့မျိုးတွေလေမျိုးတွေကျွန်တော်လည်းမဆိုင်ဘူးဆိုတော့သူကပြီးစတယ်ပြောတယ်ချမ်းနေကိုသူတင်ထုံးကျွန်တော်ပြောတယ်တာဝန်ခံဒီမာယာကမှာစတင်တွေကဆွေးနွေးပွဲမှာကျွန်တော်ပြောသူတို့ဆီစဉ်ပြောတာဘာမှမယုံနိုင်ဘူးသူတို့နဲ့ထိမိတာမဟုတ်ဘူးတိုက်မိတာမဟုတ်ဘူးဆိုတော့ပြောတော့အဲကြောင့်ကျွန်တော်မိတယ်ပေဌာနာတာဝန်ယူမလဲဒီနဲ့နာမှုဆုံးဆုံးမှုดูอ่ะอยู่ไปมาแล้วสื่ออะไรมีอ่ะเจออยู่ว่าจะต่อยน่ะถ้ากะซะตาอ่ะอยู่จีมันก็หอบอยู่จังแล้วก็หอบอยู่งาอุทิศานะเอาแต่มาเก็งกว่าไหนกันคู่เนี่ยไปดีกว่าแล้วอโซยมาตามไปใช่ป่ะดูดูโหอโซยเนี่ยตามเนี่ยซีไว้ตัวนี้ก็กาไว้ไปหมดเลยดูดูก็กาไว้ไปหมดขึ้นไปแล้วดูอโซยอันนี้เนี่ยดูดูก็กาไว้ดูดูเนี่ยนะนี่เลยสื่อเราสื่อเราจะได้ตีอ่ะมาเนี่ยมันนี่ตีมาดูอ่ะมาနောက်ကဝယ်ပြီးတဲ့လူတွေတော့
CL company khayan tha de kaun ne nemo ji rue ha nga lo ngan nga phai yin lo ta rue ye bwa rue pyet si lai da ma hou ba hu ta ba wa paw mo jin ko a ji a je bae pyet si ni da le phit ba de nemo ji ye lai da mo rue ga nyet kan ma ko a mya de a shan pi pi ne tai de ka nyet kan ma rue pyo cha chin ne tu kan ma ma chi ne de tip pin rue chong pin rue ta pi pi ne pyo cha ni ba mi แกบ้าเวมาที่ซอกทาฤไอ้เรือหาแลเปียวจ้าตั้วไหนเนี่ยอาเชนฤฤชื่อบีอตุซวยใหญ่โกกามาเด้เอริเมกันเดช่ามาชื่อเดซีดีปะโทฤพองจีจ้องฤหาแลถ่ําแผ่นเปียวแลเป็ดซีไหนเนี่ยอาเชนฤฤชื่อนี่บาเด้แซมแทกแมงมอละแผ่นอกหมูฤตล่อมจ้อหน้าเนี่ยแผ่ป่วยครบมันก็บี้ตฤบ้างจึกก็ได้ปะได้ละตั้วเป็นลัดปะได้ละจึกมีตวยอาดเลยหมูฤก็ป๊อกตักแอปรางบี้ก็เลยไลค์แผ่นอกก็เลย Prang bih cek keron lima saya sem beli keron. Kenal keron na. Kau keron na mengawasi mengawarati na berani mengasisi. Kalau saya neng bete ke prang bang hanganau. Mohon dek kita benar tadi bang tan ke di toa di no dek chak wa dek chak muri de so jen. Toa no dek lagi abruk jeng bu. Mak dek so muri dek so di dek chak dia no ni. Dek chak muri toa ni lo ni eh dek peh tinggal. Tiang ni lo ni. Kepoinnya ko, sot nak nak di kepoin ko pa beran, kepoin pa di bino di sori mo, bino sori, bino ko di kecok ya, bino di pek ya no. Bi kalau tu dah mang malu ko, kalau ni ko, toh bubo ko dah toh dah cium ya no. Bi amau nak ko, toh matoh bubo, toh cium ya, dah toh kelam dah lok ni dah rasa, dah rasa ni kan ni, dia toh ko sot ni kan pagi ni dah hoi ko pa ni. ลือเลยเจ๊ะได้กระตัวมึงดึกมาน่ะจะไปกับอะไรอ่ะจะกระนาบอะไรจะไปกับอะไรก็ไม่ได้เนี่ยเราช่องโกอ่ะพี่ตัวมากลางปีนี่ปู่จ่าแดงคือมองอ่ะเนี่ยได้ตายนี่จ้าเสือเราเปียนี่มีที่ที่ปู่จ่าอยู่ข้างนี้ปู่จ่าตะเป็นนี่เลยกลางปีอ่ะเปียนี่ก็ การนี่แหละผมเนี่ยมาเจอแล้วอะไรจะแก้กันได้เนี่ยผมก็ดีก็คงรู้การนี่เด็กอยู่กูมีดีรู้ตึ๊บไปในบ้านคงเดียวอะไรเดี๋ยวมอบไปในหลุมยังไงไม่ได้เช่าเฮ้ยแล้วนะก็เลยเตะแล้วยาตึ๊บแล้วรู้ได้ก็ซาปุ๊บรู้ได้ก็ดีบ้างเด็กก็ขากมาเต่าหนูซาปุ๊บเออแบบน้ำหมกนี่มึงน้ำหมกนี่เยอะเตะจะเป่าเหล่าเตะจนหนูเต่าก็เลยเจอมันยาว ตุ้ยนะจ๊ะมากระแมงนั่นกูยุ่งไหมตุ้ยล่อซองฮะตุ้ยนั่นล่อวาบีแต่เรามาตุ้ยไลน์นั่นแหละค่ะมันล่อไปฮะแต่ตุ๊กขาเดียวตาโจงเงี้ยแหละจับใจอะกระดาษจับใจเอาเข้ามาแล้วพูดให้ปัดเลยนะไปเจี๋ยไปนอนอย่าโตนะน้องจับปุ้ยมองมาน้องแต่ปุ้ยเราเนาะน้องได้กระดอนเนี่ยพอกระดอนเราอาจจะแตกใจไปนอนมันนั่งไปนอนเงี้ยไปแล้วไปนอนไอ้แตกเหรอน้องจ้าจ้าเด้อ ปาจะปอดอาอาอะไรกันดีกว่ามันนี่ก็จะน้องใจเดียวเอาเกียร์ไปเกียร์ไปเกียร์กูนี่เด้อรู้อายุสาลุกเบียร์เลยพอรู้บาลุลาเรามีเงาเบียร์จริงเนี่ยในเอาเงี้ยลิบิลาเดี๋ยวบิลาเราจะเอาไปส่องเงี้ยจะเอาเราไปช่วยปิดทางเลี้ยงเงี้ยเลี้ยงเราเต็มหม้อเอาแค่ไหนมาอย่างเงี้ยเลี้ยงเงี้ยเราตัวเปียวไปช่วยเราบ่เนาะคดีอาป่าวอะไรไปด้วยป่าวอะไรข้าจะเอาเต็มหม้อป้อนในมูทาไปจะดูฉันรู้สิอ่ะแต่หนังใจไปเลยเปลือกเทน่ะไปก
đi quan bôi cho nó cái này chia mẹ mẹ của quan bên này khắp bao được nộp rồi khắp bao được nộp rồi thì sao xin nó
mới đánh bà rồi đi. Bôi nước da, có bôi nhà lết mà, có bôi nhà lết thì thật. Rồi ngỏ lê hả, phi lạc lệ ở tâm trạng thôi. Rồi ngỏ đập lại ra rồi thì nhớ cái đầu được phép mai cơ cái lần khởi đầu lâu. Có bộ nó tác ba đuổi lập lại rồi, nó cũng ta hầm được bộ. Băng hộ nó, băng tóm tỉnh nổi. MB1, của hát em nó sắp rồi. Thế thế rồi, đồng thời, ơ bơm có hỏi lai nữa, được thê rồi. Nhưng mà tới bộ nó chắc, đến ngày liếc cái này nè. Đồng thời, tao tòi nó, tòi nó than ọt luôn, vừa mù tao mà mau mù. Dạ mau lên cái tôi mới than cái ọt. Không ở đây thì tôi à. Để mà nhớ nhau cũng có để có ngồi đây hữu vị cho cọt á. Thì anh hôn như thế nào lo mà để là ba lo đó. Để kiếm dạy đó. Để bắt đầu để có việc rịp rộng này rồi đó. Thế cho thì cha nhu vào cái lê, hoặc đồ đồng tươi cái lê, để lo mà. Tôi sai chú ra cái đồ là băng là tôi phơi lời mà đàn. Tôi à khô nhu vào, ê cụ nè hót cho nào khô nhu vào cái lê. Cái luôn chứ cái luôn thành dài này, luôn màn này. Thế nó xem mà đàn nó rồi đó. Parama tai na na tai sa le ba ma song ye bi mu mi si su lo o ya ma le mo su lo ko le ba ma ma ra ma ti ra lo ti ra na ba ai di ho kon li ti ao thi na kha ja lo ai ma chan tai mi la tu ja lo ta ne na li parama ni tu sam myo wa na tu ri tan ja dukkha ma den lo li ne ma tu lo wi ka pai ba tha tai ba ro dukkha ma sa wo ni yi ma pi le sa ma pi na kha ja lo khli ya le won pyet won so bi lo si kan la ma pu na le khli ba pri wa so chan sait tu bi kha ba ແລະກຸລະບາມລູກລູຟີແມງຍູນິເວີຊິຕີຕໍລູດີດາແກມີດູຍະໂຈຊີວາໂອເທສິນດາມາພິມເພດີດາແກມີດູຍະເນຈີຈີເລເລປ્યોສຸຊຸຍນີ້ຕາຍເມດໂບດູນີຫູຍາແຮງມືພິມເນາະແລະຊິມຽມານາຍແກມາທຸບຽນຖາບີດາລາວໂຕໂຄນີ້ໂອປີປີຊົງລົງລົງຊິມະຊິດາມະຊິຍິນນໍມາຕະບາປາວິນຍະເນປັດຕະເດອຸປະລີດີຕະບາປາວິນຍະອະໂຈເຊເນປັດຕະບີດີດາລະຄູອຸປະລີດີຍາທັນຈະທີຊິ เราดูจะมาอีเนี่ยปัตตะเดียร์ท่านจะอยู่ได้ก็จะรู้ไล่หน้าจะอยู่ประมาณนี้เยจีก็มารอดีตุ๊ดๆๆสุดๆทุกเพื่อจูซีว่าด้วยปีดูรู้ก็มีอาสุอยู่จะรู้ชามันนี้รู้ว่าปีดูรู้มีอาสุเยที่ได้ทุกที่ได้แก่ปีดูเนี่ยจูซีว่ามันเนี่ยนะสิรู้ประมาณนี้ตัวก็คนชอบเองก็มัวแต่ขาหมดที่ตายจะได้กว่าก็ว่าโอกาสตัดปีก็เลยคนนั้นเลยหลายนูก็ไม่มีที่รองก็ได้ปีดิ ครับบาจะพอนี่ดีก็ตัดคอนมาวอนวันน่ะพอดมองคําเลยป่าวเว้ยน่ะตัดน่ะมัวละซอยมาดิจะนกตาเทก็งัวนอกดิตัวเตอร์เล่นได้แล้วซอยมาได้หนาวละทําเอาเลยชักซอยอย่าปล่อยนะไปไปลายเลยมัวหมอดัดเลยมัวดิอย่าเราซ่อนอยู่เลยซอกซอยมัวน่ะพอดมองนกก็ซอด ไปบื้อด่าไปก็ต่อจะได้ลูกเหรอไปถอดจุ่มมาหมอกจ้ามาก็ล้อได้กี่อ่ะผู้สาวผู้จ๋าละมาบ่ได้บ่ยังบางพองดอกเชื่อแล้วเดี๋ยวปังการที่จะแม่ลูกแดงไปเดินป่ามาเดินได้ปล่อยกลางอ้ามเชื่อก็คือจะได้พลังน้ำแก่หล่อเพราะตันตันไปเปล่าบ่ไปตันตันไปเปล่าก็แล้วแต่ดีดูก็เปรียงบีกระโดดนอกนู่นดิเราติดตามไปเนาะก็ติดจะนูก็ประตอนมาได้ก็สอกแง่จะเนาะก็เลยสังตัวได้บีกระโดดนี่แหละต้องใส่หัวเต่าหันจะเนาะนู่นเลยแต่สังตัวได้นี่ทีละคนผู้ดูเตะๆที่ดูกวนที่ประดันประหลังกวนผู้รุมกอบผู้นึ่งหม้อหม้อของแม่ของประหลอดหม้อแม่นั่งเวทีไอ้กระยางหันจะเนาะนี่ผู้ติดที่ได้บีเนาะตัวมาเคลื่อนประตอนนั่งก็กวนแต่กระนาก็คุยเดี๋ยวดีประโรคเมื่อยังกวนแต่เลยได้บีกระโดดเนาะตัวละ เดี๋ยวมาแน่ตู้นี่เนี่ยดีเข้านี่คือตรงนี้เนี่ยที่มันเอาไปอย่างเช่นว่าเนี่ยหมอเนาะตรงนี้ได้เจ้าใครเอามาเดี๋ยวเจ้าตรงนี้ดีอยู่ตรงนี้ตรงนั้นดีอยู่เจ้าอยู่อะไรตัวดีตรงนี้อะกูจะรู้ว่า ตัวกว่ากูเลิกแล้วไปลูกกําลังตัวนี้จะเลิกซะได้ไดนากันแล้วงากันแล้วใต้ไม่ชี้หรอกดูเนี่ยกูน่ะไปตัวบ่เนาะดีเป้ก็ใต้ไม่ชี้จ้ะหรอกกงหมอเลิกไปยาเอาไปเตลุจ้ะหรอกคณะที่ติมอเซวาลมีว่าตุยีดาราประมาณซาละมายีตะพัดตะมาตะนะลูอ่ะมะนะจ้ามาอังกฤษลูยีดาบดูว่าตะติแล้วตะชู้สุดุสิเอานอกมายีดาละบาแล้วมีละติมอต่ายวาอยู่ว่าติมอจ่อว่าติมอแลจีละบาละยังกงเตละลอก็ลอเอานอกมายังกงนี่ยีดาละไปลูกไป
สุดอ่ะคักแค่เดียวไปที่มอไตว่าเลยสุดอ่ะแล้วตัวตลาดตะมูลเลยไม่สิเนาะกลับเลยเรื่องเรื่องมันสุดอ่ะไปเลยมันได้ไงเนาะกูดูคลิปตลาดอยู่มาเนาะจนเราแต่อีเจ้าอีชีโร่นี่ดูดีตาแกพี่เนี่ยกูจะเลยจนเราดูดีตาแกลุดออกมาเลยสุดอ่ะเพื่อนนี่เนี่ยที่กัดเอาไม่ใช่ก็ดีตาสุดอย่างนี้เดาเนี่ยดีตาพี่กูก้าวออกมาป้าป้าเดินเราเรียนเรียนไซม์มาปุ๋ยดีกูก้าวกูก็ต่อเลยมือพอทานบุหรี่ปุ๋ยยี่สิบกูเก็บมา สวัสดีครับดังได้เรื่องเสียงครับน้ำหนักเลยทานได้เรื่องเสียงมึงก็จะจูบไปละมึงก็จะต่อยเขาปากกระเดือกเลยก็ลุ้นเสียงคอจ่อยดาวเจ้าหน้ารู้เนี่ยเราแต่ไหนเราจะรู้เสียงกูน่าเปิดที่มัวบริกรรมอะไรมันไล่ผู้รองก้อนเนี่ยแล้วที่กรมนี่ที่มัวตักเรียบ้าลูกตาลุ่มยาวเลยอะไรเรื่องแบบเสื้อหน้าเราเรื่องเบี่ยงงูก้ากับบ้าห้องน่ะมัวมัวละเสื้อหน้าพัฒนาเราเปล่าเนี่ยเราจะอ่านเบิ่มเราจะอีกวันจะยิ่งบีเราจะห้อยไปจงเราเสียงห้อยปากกระเ
hati yang hot, wih, zol tenang.